ျွန်တော်တို့ခုနှစ်နာရီခွဲလောက်ပြကျွန်တော်တို့စာတင်ခန်းထဲမှာစာကျက်နေတဲ့အချိန်သူကခုနှစ်နာရီခွဲဝင်လာပြီးတော့ကျောင်းအုပ်တယောက်ပေါ့ခုနှစ်နာရီခွဲဝင်လာပြီးတော့ကျွန်တော်တို့မစ်ရှင်ရှိတယ်ဆိုပြီးပြောကျွန်တော်တို့ဒီညမစ်ရှင်ရှိတယ်ပေါ့မစ်ရှင်နာမည်ကတော့ Happy Mission ပြောတော့သူကပြောတာကျွန်တော်တို့လွယ်ရလေလွယ်ရငါပိတာကျော်ကျော်တော့တော့ရှိတယ်အဲ့ဒီပါလွယ်လာခဲ့ဖုန်းလေးယူလာလို့မရဘူးနိုင်တယ်ဘာမှမယူလာနဲ့ပေါ့ဖုန်းလေးယူလာလို့ပြက်လို့ရှိရင်တော့မယူဘူးအဲ့လိုမျိုးပြောတယ်အဲ့ဒါပြီးတော့ကျွန်တော်တို့စာကျက်နေတဲ့အချိန်ကျွန်တော်တို့ပေးနားလိုက်တာနားပြီးတော့ချက်ချင်းတော့မမုတ်ဘူးကျွန်တော်တို့ခနာဆောင်ရသေးတယ်ခနာဆောင်ရသေးကိုရှစ်ခွဲလောက်တော့သူမုတ်တယ်အဲ့ချိန်မှာကျွန်တော်တို့မစ်ရှင်စားထွက်ရတာပေါ့ဟုတ်ခရမုတ်လိုက်တာကချောင်းဖြက်ကူတဲ့အခြေအနေကကျွန်တော်တို့အဖွဲရခုနှစ်ဖွဲရှိရဦးခုနှစ်ဖွဲရှိရသူကအဲခုနှစ်ဖွဲကိုကျွန်တော်တို့ကနေရောက်တဲ့တန်းကိုအဲချောင်းဖြက်ရတယ်အဲချောင်းဖြက်တဲ့အချိန်အရက်ပူးတဲ့လူရောပါတာပေါ့ကျွန်တော်အဲချောင်းကကြတော့နေ့လယ်ပိုင်းကြတော့ရေကကျွန်တော်တို့လူ9ပြည့်ရှိတဲ့လူတယောက်ရဲ့ဟိုလောက်ပဲရှိမှာရင်ပတ်လောက်ရှိမှာဘူးညနေရောက်တော့ခေါင်းကြော်တဘလုံးမြုပ်တော့အဲချိန်မှာသူကဖြစ်ဦးခိုင်းကကြတော့အဲအရက်ပူးတဲ့လူတွေကြတော့နည်းနည်းအခက်ခဲဖြစ်တာပေါ့ပြန်ကျွန်တော်တို့လွယ်ရလဲလွယ်ရလဲအဘိဓာကျွတ်ကျော်ဆိုတော့ရည်နဲ့ထိပြီးတော့လေပုံများွားတိုင်းကပေါ့ကျွန်တော်ပထမဆုံးတယောက်စာနေတဲ့အချိန်ကျွန်တော်ကမီးမတုံးရတော့တေချာမမြင်ရဘူးပေါ့အဲစာနေတဲ့အချိန်မှာအဲကျောင်းအုပ်တယောက်ရှိရောသူကကြတော့အဲနေွားတဲ့အချိန်နောက်ပြန်မဆုတ်ခိုင်းဘူးရှေ့ကိုပဲသွားခိုင်းတာပေါ့အဲမှာအဲတယောက်နေတဲ့အချိန်မှာသွားခဲ့တဲ့လူတွေလည်းရှိရဲ့အဲသွားခဲ့တဲ့လူတွေလည်းနေကုန်တာပဲရေသားနဲ့လို့ပေါ့ပြန်ကျွန်တော်လွယ်ရလေလွယ်ရလေအောက်ဆွဲချတယ်လို့ပြောသူကတယောက်နဲ့တယောက်ရှေ့ကိုကင်ထားရတော့ကင်ထားတယောက်နေလို့ရှိရင်အဲရှေ့ကတယောက်ပါဆွဲချတယ်လို့ဖြစ်တော့နေကုန်တယ်ရေစီးကတန့်နေတာဘူးကအဲ့ချိန်ဟောဖွဲ့ဖွဲ့လေးတော့ရွာတယ်အားလုံးမရွာဖွဲ့ဖွဲ့လေးတွေရွာအဲအဲ့ချိန်မှာကျွန်တော်တို့တယောက်နေတဲ့တယောက်ရှေ့ကလူတွေအကုန်လုံးဆွဲချတယ်လို့ဖြစ်သွားတာပေါ့ဆွဲချလိုက်တာတော့မဟုတ်ဆွဲချတယ်လို့ဖြစ်သွားတော့ဘာပနေရောက်နေလဲကျွန်တော်တို့မသိဘူးကဟိုဘက်ကံရောက်သွားတဲ့လူကရောက်သွားဒီဘက်ကံမှနေတဲ့လူကနေဘလို့ဖြစ်သွားအဲကျွန်တော်တို့လူပြန်ဆစ်လိုက်မှပဲအနေရောက်နေတယ်ဆိုတာသိရတယ်။အနဖွဲ့ခွဲသွားတော့ကျွန်တော်တို့လူဆစ်လိုက်တော့အမှ16ယောက်ပြောက်တယ်ဆိုတာသိရတယ်။ဒီချိန်မှာသူတို့အခြားအဖွဲ့တွေခေါ်ဖို့အဲ Ranger သူအလူကကယ်ဆယ်ရေးအဖွဲ့တွေခေါ်ဒါပေမဲ့အညာမှာတော့တခုမှမတွေ့ဘူးပေါ့။ဟိုကြီးထုံပြီးတော့ရှာပါဘူး။တချို့တွေတချို့ကဲဆယ်ရွက်ဖွဲ့လေဟိုအောက်ထိတိုင်ပင်ထိုးပြီးတော့ကဲတာပေါ့ဒါလည်းမတွေ့နောက်ရက်ကကြတော့နောက်ရက်မနေ့9နိုင်10နိုင်လောက်ပေါ့အဲ့ချိန်မှာသူတို့ပြန်တွေးတယ်ပြောတယ်ကျွန်တော်အဲ့ချိန်တုန်းကတော့စိတ်တူတာပေါ့ဟုတ်အဲ့တင်းနေစရာဒီပေါ့ပေါ့သူတို့လှုပ်လို့ဖြစ်တာဆိုပြီးတော့လူစိတ်ရတော့တူခဲ့ရပေါ့တကယ်ချင်းဆက်ရှိအောင်လုံးဆုံးရှုံးရတာဆိုတော့နည်းနည်းကိုကတိကအော်လို့ဖြစ်တာပေါ့စိတ်လည်းနည်းနည်းအဲ့နေ့မှာတော့မန်ရှင်းတယ်လို့မန်ရှင်းတယ်လို့ဘလို့ဖြစ်တာပြေတော့ဒါမတော်တဆမှုတော့မဟုတ်တဘာဝဘီအန်ဒီရဲ့အကြောင်းဖြစ်တာလည်းမဟုတ်ဘူးဂျူဒင်းပြင်ဆင်မှုလည်းမရှိကြကြတော့ဘလို့အဲ့လူရဲ့အဲ့ဒါပဲပေါ့သူတို့18ရောက်လုံးကပြန်ကာလာတစ်လျှောက်လုံးမှပျော်ပျော်နေတတ်တဲ့လူတွေသူတို့စာတွေလည်းကြိုးစားကြပါတယ်စေမှုတရားဖြစ်ဖို့သူတို့တော်တော်ကြိုးစားခဲ့တယ်ဒါပေမဲ့အဲ့လိုဖြစ်သွားတော့သူတို့ကြိုးစားတဲ့ဟာတွေကအရာမတင်ဘူးဖြစ်သွားတော့ KND ရဲ့ကိုပြောချင်တာကတော့မြန်မြန်အရေးယူပေးဖို့ပေါ့ဒီကိစ္စမတော်တဆမှုလည်းမဟုတ်တဘာဝဘီအန်ဒီရဲ့အကြောင်းလည်းမဟုတ်ဘူးတရားမျှတမှုလို့ဆိုတော့ဗျာကျွန်တော်တို့လည်းစိတ်တင်နေသားကြီးကျွန်တော်တို့မျက်စိရှိမှဖြစ်သွားခဲ့ကြတော့ခံစားရခက်တာပေါ့